So let me start. One is present simple tense, past simple tense. How can we write the format for present simple? Subject verb 1, object. Subject verb 1 object. And then past simple Subject tense. verb 1 object. Yes. Subject verb 2 subject verb 2 object. And then present continuous tense. Subject am is are no. Am is are. Am is are plus. Here is subject and normal verb ing ဒါရိုက်လိုက်လို့မရဘူးဒါကြောင့်မို့ subject am is are verb ing object. Am is are verb Past ing object. continuous tense. Subject was verb ing object. Subject was verb ing. And then future simple tense. Verb level 1. Future continuous. Subject will be level ing. Will be ing. And then present perfect tense. Perfect means have has battery. And then present perfect continuous. Continuous means for ing. Subject has been level ing. ing. And then past perfect tense. Subject battery. And then past perfect continuous. Perfect means have has had. So past means had. And then continuous means and then future perfect tense. Future means will. And then perfect means have had. Will have has factory. And then future perfect continuous. Perfect means have has. And then continuous means for ing. So will have conditional sentence I will talk about later. So before we start, let me introduce the tenses. So we have 6 tenses, 6 basic tenses, and 6 advanced tenses. All of the tenses based on past, present, future. အတိတ်လက်ရှိအနာဂတ်ကိုအခြေခံနေဆိုတာကိုသိရမယ်။မတို့အားလုံးလူတွေအားလုံးစီမှာလည်းအတိတ်လက်ရှိအနာဂတ်ဆိုပြီးရှိကြတယ်။အခုမတို့ကဘယ်ကိုရောက်နေရလဲ present ကိုရောက်နေတာ။ဒီလိုမျိုးပဲအဲ့ဒီလိုနေ့စဉ်ပုံမှန်လုပ်နေတဲ့ဟာတွေကို plan, watch, participate, review ဆိုတာကစီစဉ်မယ်ပြီးသွားရင်အဲ့ဒီဟာကိုစောင့်ကြည့်မယ်ပြီးရင်တကယ်ကိုပါဝင်ပြီးလှုပ်ရှားတယ်ပြီးရင်အဲ့ဒီဟာပဲပြန်ပြီးသွားနေတာကိုပြောချင်တာဖြစ်တယ်ဒါဒီ tenses နဲ့ပတ်သက်တာဖြစ်တယ် So here is basic 6 tenses and advanced 6 tenses. I will not talk about those, so let me start with day 1. So I forgot to delete all of my notes, so whatever is okay. So the first one is present simple tense. Present simple tense format is subject, verb infinitive, object. Verb infinitive and verb 1 are the same. You need to know that and you need to remind it. And then here we can use these tenses in general and permanent. အမြဲတမ်းဖြစ်နေတဲ့အရာနဲ့ပတ်သက်ရင်ဒီ tense ကိုအသုံးပြုရဆိုတာသိရမယ် So here is five facts. So the first one is permanent. Permanent means အမြဲတမ်းဖြစ်နေတာဆိုတော့ we live in New York. He works at a bank. Routines နေ့စဉ်လုပ်နေတဲ့အရာနဲ့ပတ်သက်ရင်လည်း subject verb object သိရမှာဒီလိုမျိုး permanent routines facts schedule ဒီ frequency ဆိုတော့၅ချက်နဲ့ပတ်သက်လာပြီဆိုရင်အမြဲတမ်းသိရမှာဒီ subject verb 1 object နဲ့တွားရမယ်ဆိုတော့ present simple tense မှာဒါတွေကိုသုံးနေဆိုတာသိရမယ်အမြဲတမ်းအမှန်တရားဖြစ်နေရင်လည်းဒီ tense ကိုသုံးတယ်အချိန်စရာနဲ့ပတ်သက်ရင်လည်းသုံးတယ်ဆိုတော့ကိုလူတစ်ယောက်ကပေါ့နော်အင်္ဂလိပ်စကားလာပြောလိုက်မယ်အဲ့ဒီအရာကြီးကိုသူတို့ကနေပဲကို do does နဲ့မေးနေတယ်ဆိုရင်ကိုကနေပဲဒီ present simple နဲ့ဖြေလို့ရတယ်သူတို့ So let's see here is frequency mean ကြိမ်နှုန်းမြန်မာလိုမျိုးဆိုရင်ကြိမ်နှုန်းလို့ပြောတယ် so အမြဲတမ်းဆိုရင် always often sometimes rarely never ဒါကရှားပါတော့ပြောချင်တာ I rarely go to church ဆိုတာကဖျားเจ้าသွားတာရှားပါတယ်ဖျားเจ้าအမြဲတမ်းသွားလိမ့်မရှိဘူးဆိုတော့သူများဖြေလို့ရတယ် So question here so we all need to know subject pronouns for all tenses we will use subject pronouns for example I will you they he she it I will you they he she it ma I will you they will be related with
do and then he she it with that so I go the So for example, if someone asks to you with do that question, you need to answer with present simple tense. တစုံတယောက်ကကိုဒီဘယ်လိုပြောမလဲ do that မေးခွန်းနဲ့မေးလာပြီဆိုရင်ကိုကနေပြီးတော့ present simple tense ဆိုတဲ့ subject verb 1 object နဲ့ဒီဟာကြီးကိုဖြေရမယ်ဆိုတာကိုသိရမယ်သူတို့တွေကိုလာပြီးတော့မေးရင် foreigner တယောက်ယောက်ပေါ့နော်ဥပမာဆိုရင်ဘယ်လိုပြောမလဲdo you study English အဲ့လိုမျိုး English စာကိုလေ့လာနေလားလို့မေးတယ်ဆိုရင်လေ့လာတယ်ဆိုရင်အမတို့ကနေပြီးတော့လွယ်လွယ်လေးပဲဘယ်လိုဖြေရမယ်လို့ပြောထားလဲဆိုရင်အရှိဆုံးနှလုံးကိုပြောင်းပြန်လည်လိုက်ရင်အဖြေဖြစ်သွားပြီဆိုတာပြောထားတယ် so for example yes I do မလုပ်ဘူးဆိုရင် no I don't ဆိုပြီးသူတို့ကို respond လုပ်ပေးလို့ရတယ် and then we can add WH question before do does ဒီလိုမျိုးပေါ့နော် do does ရဲ့အရှိမလဲ WH question ကိုထည့်တယ် for example where ဆိုတာနေရ what ဆိုတာကဘာလဲ so where do you live ဘာမှနေလဲ what do you do ဘာလုပ်လဲ if someone asks to you like this one what do you do means ဘာလုပ်လဲဆိုတာမေးတာမဟုတ်ဆိုတော့ကိုကတကယ်လို့အခုချိန်မှာကျောင်းသူပဲဖြစ်တယ်ဆိုရင်နော် I am a student မျိုးဥမာကိုကနေပြီး nurse နဲ့ပတ်သက်ပြီးအလုပ်လုပ်နေရဆိုရင်အဲ့ဒီဟာနဲ့ပတ်သက်ပြီးအလုပ်လုပ်နေပါတယ်လို့ဖြေကြမလို့ I am a nurse ဆိုရင်ပြီးသွားပြီ so if someone asks to you what do you do question you can ask what are you now and then what are you now means maybe a student or a nurse အဲ့ဒါသိရမယ်နော် so here are WH question how many WH question did you study 9 question. yes 9 WH question here no 9 question yes here is Yes. NF VES and then Y IES ဒါကပြောချင်လဲဆိုရင်ဒီလိုမျိုး subject pronouns တွေကအနောက်မှာ CRY crying I'm crying all day တနေ့လုံးသူငိုနေရလို့ပြောမယ်ဆိုရင် CRY cry မယ် she crying လို့မလို့ပြောမယ်ဆိုရင် she ဒီ subject နဲ့လို့ verb များမယ်ဆိုတော့ crying ရဲ့အနောက်မှာ IES ထည့်ပေးရမယ်ဆိုတာကိုသိရမယ် This is exercise present simple exercise the first one is do or does as I already explained to you like if we see I we you day we need to add do and then we see he she is we need to add does so I will not talk to you this one for detail and then here is also subject name verb များမယ်ဆိုတော့ subject များရင် verb name I နဲ့ you က twin check so here is she so we need to choose es and then here is two person so we need to follow here no need as and then here Walk. I mean as singular singular but as we already know it is except mean twin check ဆိုတော့သူ့ကို subject နည်းပေမဲ့လည်းသူ့ကို as ထည့်အောင်ဆိုတာသိရမယ် and then here is for the word order this one is သူကဘယ်လိုပြောမလဲစီစဉ်ထားတာမလုပ်ထားဘူးဒါကြောင့်မလို့ဒါကိုအစီအစဉ်တကြားလုပ်ပေးရမယ် for example number 1 where ရဲ့အနောက်မှာပြောထားတယ်မိခွန်းဆိုရင် WH after that do and subject verb လာမယ်ဒါကြောင့်မလို့ where do you live ဒီလိုမျိုးလေးကိုကိုကနေပြီး arrange လုပ်ပေးရမှာဖြစ်တယ် so this one is present simple tense so another one they want continue here is present continuous tense present continuous tense mean how to form subject object so we will use here 6 facts နဲ့ပတ်သက်ပြီးတော့သုံးတယ် so for example the first one is now အခုမှစကားပြောနေတဲ့အချိန်မှာလူတယောက်ယောက်နေပြီးကိုကိုဖုန်းဆက်လိုက်ရင်သိချတယ်သူကဒီက present simple နဲ့ကိုကိုသူတို့မေးမှာမဟုတ်ဘူးဥမာစကားပြောနေတဲ့တစုံတယောက်အမကိုဖုန်းဆက်လိုက်ရင်ဘယ်လိုပြောမလဲ do you cry do you know အဲ့လိုမျိုးတွေမအောင်မေးမှာမဟုတ်ဒီအခုလုပ်နေတာနဲ့ပတ်သက်ပြီးတော့သိချင်တယ်ဆိုရင်သူက present continuous နဲ့မေးမယ်ဒါကြောင့်မလို့သူကနေက what are you doing now အဲ့လိုမျိုးwhere are you now ဘာမှလဲအဲ့လိုပုံစံမျိုးတွေကိုပဲ present continuous နဲ့မေးမယ်ဆိုတာကိုသိရမယ် so the first one is now and then around now is when we are speaking now but she is reading a book but she hasn't finished yet she will be still reading that book so that around now ဆိုတာကိုပြောချင်တာဖြစ်တယ် and then temporary ဆိုတာကအမြဲတမ်းမဟုတ်ကိုက hotel မှာနေတယ်ဆိုတာအမြဲတမ်းမဟုတ်ဘူးလေဒါကြောင့်မလို့ဒီလိုမျိုး temporary ယာယီတခဏတာနဲ့ပတ်သက်ပြီးတော့ကိုသူများမေးလိုက်ရင်လည်း we are staying at a hotel ဖြေလို့ရတယ်ပြီးတော့ trend changing ပြောင်းလဲနေတဲ့အရာတွေနဲ့ပတ်သက်ရင်လည်းသုံးလို့ရတယ် for example the price of homes are increasing အဲ့လိုမျိုးလေးတွေပြီးတော့ repeated action အမြဲတမ်းဖြစ်နေတဲ့အရာနဲ့ပတ်သက်ရင်လည်းသုံးတယ်နောက်တစ်ခု future ဒါဒီ
ဒါကဘယ်လိုပြောမလဲဒါကိုလူတွေအများစုကမာကြတယ်ဒါပေမဲ့လည်းစကားပြောတဲ့အချိန်မှာတုံးတယ်ဒါကြောင့်မလို့ဘယ်လိုပြောမလဲဆိုရင်ဒီမှာ she is flying to Mexico ဆိုတာကသူအခု Mexico ကိုသူလေယာဉ်နဲ့သွားနေပြီလို့ပြောတယ်ဒါပေမဲ့ next week လို့ပါလာပြီဆိုရင်ဒါနောက်ပတ်မှာသူသွားလိမ့်မယ်ဆိုတော့အဓိပ္ပာယ်ဖြစ်တယ်ဆိုတော့သူရဲ့ time expression will be here tomorrow next month next day ဆိုတာမျိုးလေးတွေသူရဲ့နောက်မှာပါလာပြီဆိုရင်ဒါကိုမတို့ကနေရော present continuous tense ကို future form လို့မှတ်ထားရမယ်ဆိုတာကိုသိရမယ်ဒီလိုမျိုး verb ing ပါတိုင်းသူ့ကို present simple တစ်ခုတည်းပဲသွားမှတ်လို့မရဘူးဒါပေမဲ့သူ့ကိုဒီမှာပေါ့နော်ဒီမှာ next week ဆိုဒီလိုနောက်မှာအချိန်မပါဘူးဆိုရင် we can assume this will be present continuous tense and we are doing now if here you see the time expression will be for the future you need to know this sentence may be for future အဲ့လိုမျိုးလေးသိထားမယ် so here we don't use present continuous tense permanent and state verb mean စိတ်တစားနံဆိုတော့ left ချစ်ဒီနားလေဒီကြိုက်ဒီရှိဒီဆိုတာနဲ့ပတ်သက်ပြီးပြောတယ် and then here is permanent sentence means သူတို့တွေကို permanent sentence လို့ပြောလိုက်ပြီဆိုရင်လုံးဝ verb ing သုံးလို့မရဘူး and then state verb လို့ပြောလိုက်မယ်ဆိုရင်လည်း verb ing သုံးလို့မရဘူးဒီနှစ်ခုကိုသိထားမယ် and then the question form present continuous tense means subject and means verb ing so the first one we need to change in front of two things like you are means are you for the question she is mean is she အဲ့လိုမျိုးလေးပြောင်းပေးရမယ် and then WH question 9 question you already know and then are you working so are you working ဆိုတာကမင်းအခုလှုပ်လှုပ်နေလားတကယ်လို့ if we add in front of are we can add WH means ဒါတခုခုကိုထပ်ပြီးတော့မေးလိုက်ဒါကအလှုပ်လှုပ်နေလားအခုလှုပ်လှုပ်နေလားဒါခါကျတော့ဘယ်မှာအလှုပ်လှုပ်နေရလဲအခုဘယ်မှာအလှုပ်လှုပ်နေရလဲအခုအလုပ်လုပ်နေရလားဆိုပြီးတော့သူကဒါနေအောင်မေးတယ်ဒါလုပ်နေလားဆိုတာပဲသိချင်တာဆိုတာသိရမယ် so နောက်တစ်ခါကျတော့ we can answer contraction means အတူကောက်ပြောချင်တာဆိုတော့ is he working late သူအလုပ်လုပ်တာနောက်ကျမလားဆိုရင်နောက်ကျမယ်ဆိုရင် yes he is no he is not အဲ့လိုမျိုးပုံစံမျိုးသိရမှာဒီလိုမျိုးတွေနဲ့မေးလိုက်မယ်ဆိုရင်ကိုကအတူကောက်ပဲဖြေရမယ်ဆိုတာကိုသိရမယ်အဲ့ဒါဥမာဆိုရင်မနေပြီးတော့ do you finish လို့မေးလိုက်မယ်ဆိုရင် yes I'm finished အဲ့လိုမျိုးမဖြေဘဲနဲ့ yes I do အဲ့လိုဆိုရင်ပြီးသွားပြီဆိုတာကိုသိရမယ် and then here is the exercise so put the words ဒါလည်းအစဉ်တိုင်းစီပေးရမယ် so are you me listening to means how to arrange it Are you listen to me are you listening to me ဟုတ်တယ်နော်မင်းကစကားကိုနားထောင်နေလားဆိုတာကိုပြောချင်တာဖြစ်တယ် and then here is choose the correct word mean I will use he she as I already told you like if we study tenses we need to know how to say subject pronouns so what are subject pronouns I will use they, he, she, it. yes I will use he she it so and then this tense is present continuous tense so we need to know am is are just am is are but here is past continuous tense we need to know which one not am is are which one we need to know how the was will သိရမယ် past လို့ပြောလိုက်မယ်ဆို past continuous ဆိုရင် was will သိရမယ် present လို့သူက am is are သိရမယ်ဒါကြောင့်မလို့ဒီမှာအဖြေဒီ am is are တွေပဲဖြစ်မယ်ဆိုတော့ I will use he she it မှာ am is are ဘာတွေနဲ့တွဲလဲဆိုတာကိုကိုနားလည်ရင်ရပြီဒါဒီ present continuous tense ဖြစ်တယ် and then day 2 is past simple tense past simple tense means the format is subject verb to object so here are the verbs that we use in past simple tense the first one is with time expression mean here last week next week ဒီလိုမျိုးလေးတွေပြီးခဲ့တဲ့အသိနဲ့ပတ်သက်တဲ့ဟာဆိုရင်ဒီ past နဲ့သုံးတယ်ဆိုတော့သိရမယ်ဆိုတော့ pre and call last week သူကပြီးခဲ့တဲ့ဘက်မှာခေါ်ခဲ့တယ် and then without time expression I cooked dinner so we can say either with time expression or without time expression ပါပါပြောလို့ရတယ်ပြီးတော့နောက်တစ်ခု recent past မကြာသေးမီမှာဖြစ်တဲ့အရာ and then distant past ဆိုတာကတော်တော်ကြာနေတဲ့အသိနဲ့ပတ်သက်တဲ့အရာဒါမကြာသေးတဲ့အသိဆိုတော့ we visited her yesterday မနေ့ကသွားလေခဲ့တယ် he lived in London a long time ago လွန်ခဲ့တော့တော်တော်ကြာနေတဲ့အချိန်မှာသူကနေပြီးတော့ London မှာနေခဲ့တယ် one action တစ်ခုတည်း many action mean ဒီလိုမျိုး verb to က2ကြိမ်3ကြိမ်ပါလာတာကို many action လို့ခေါ်တယ် here is
she talked to her manager. To your manager,ပြောရဲဆိုတော့တကြောင်ပဲဒီမှာခါကျတော့ they invited your friends order pizza watch the game ဆိုတဲ့ဒီလိုမျိုး many action ဆိုတာ ਨੇ ခဲ့သွားတယ်လို့မထင်နဲ့ပေါ့နော်ဘာဖြစ်လို့ many action လို့ပြောရလဲဆိုရင်ဒီလိုမျိုးပေါ့နော် verb 2တွေက3ခုလောက်ရှိလာပြီနှစ်ခုတစ်ခုထပ်ပို့ပြီးရှိလိုက်တာအောင် many action လို့သုံးတယ်ဆိုတော့သိရမယ် and then here positive means subject verb 2 object negative mean verb 2 to didn't verb 1 so the work ကိုမတော်ကနေ negative ပြောင်းမှဆိုရင် didn't verb 1 or did not plus verb 1ဆိုတာသိရမယ် question mean did subject pronouns verb also we can add in front of did wh question အဲ့ဒါလေးကိုသိရမယ်နော် so နောက်တစ်ခုခါကျတော့ဒီအားလေ wh question ရှင်းမှာထည့်လို့ရတယ်ဆိုတော့ပြောထားတယ်ဒီမှာဆိုရင် तू ကနေဒီမှာဒါအဖြေဒါကမေခွန်း so အဖြေက she gave John $50လို့ပြောတယ်ဆိုတော့ဒီမှာမတော်နေပဲ this she give John ဆိုရင် John သူမက John ကိုပေးလိုက်ပြီလားဆိုတာပဲသိမယ်ဒါပေမဲ့ဒီရှင်းမှာ how much လို့ပြောရတဲ့အတွက်ကြောင့်မလို့ तू ကဘယ်လောက်ပေးလိုက်ရလဲဆိုကြတဲ့အမတော်ကနေပြီးတော့ဒီ amount ကိုပါပြီးတော့ဖြည့်ပေးရတော့မယ်ဆိုတော့ she ဒီမှာအမတော် dim လို့ give ကို verb 2ပြောင်းပေးရမယ်အဲ့ဒါသိရမယ်နော်အဲ့ဒါကဒီပေါ်ဘယ်လိုလဲ state ကြောင်းတက်တဲ့ချိန်မှာလေ तू က10တန်းလောက်ထိဒါတွေကိုအမတို့ကနေပြီးတော့ date တွေ့တာနဲ့ verb 2ပြောင်းပြီးတော့အဖြေဖြေပေးရမယ်ဆိုတာတွေရှိရနော်အဲ့သိရမယ်ဆို she gave John $50အဲ့လိုပုံစံမျိုးဒီမှာလဲမခုနပြောတဲ့ဒါအတူကောက်ဖြေရမယ်ဘယ်လိုမျိုးလဲဆိုရင် did the flight leave on time ဆိုတော့အချိန်မှန်ထွက်မလားလို့ပြောမယ်ဆိုရင်ထွက်တယ်ဆိုရင် the flight ဒီအမတို့ကလေယာဉ်ဆိုတဲ့အကြောင်းသူဒီအရာဝတ္ထုဖြစ်တယ်ဒါကြောင့်မို့သူ့ကို subject pronouns အနေနဲ့ int8 ကိုသုံးတယ်ဆိုတော့ yes it did no it didn't ဆိုတာကိုသိရမယ်Here is the exercise. Put the words order. So the first one is question mark. Question mark mean we need to start with WH question or verb to do. So here we don't see here WH question. So which one we need to start with? Did. So Did she go to school? How did she go to school? And then here is choose the correct answer. So number 1, please. Which one maybe? This one is past simple tense. Play. That is one you need to choose verb 2, no? So play. Yeah, easy. Day 3. Here is past continuous tense. Past continuous tense means was, were, ing object. Was, were, ing object. Present continuous tense ကကြအခုအမစကားပြောနေတဲ့အတွေ့မှာလုံနေတာ past continuous tense ကကြတော့ပြီးခဲ့မို့နော်9နိုင်ကနေ6နိုင်အတွင်းမှာစာလုံနေရဆိုရင်ဒါဒီအသိနဲ့ပတ်သက်ပြီးအမလက်အသိနဲ့ပတ်သက်ပြီးလုံနေတဲ့အရာဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီလိုမျိုးဆိုရင်အမနေပြီးတော့ I was how to say I was buying for dinner အမခုနကတော့9နိုင်နဲ့6နိုင်ကြားမှာလေမျိုးအစားတော့ဝယ်စားလိုက်အောင်ပဲပြောတယ်ဆိုတော့အမနေပြီး dinner အတွက်ဝယ်နေတယ်အဲ့ဒီ9နိုင်နဲ့6နိုင်ကြားမှာဒါကြောင့်မို့မောက်လူတယောက်မေးလိုက် what were you doing at 5 p.m. လို့မောက်မေးလိုက်မယ်ဆိုအမနေပြောလိုက်မယ် I was buying for dinner I was buying food for dinner လို့ပြောဘာဖြစ်လို့လဲဒီ9နိုင်နဲ့6နိုင်ကျမှအမလုံနေတဲ့ဟာဖြစ်လို့လုံနေစေဖြစ်နေတဲ့အတွက်ကြောင့်မို့ present continuous tense ခါကျအခုအမစကားပြောနေတဲ့အကျွေးမှာလုံနေတဲ့အရာနဲ့ပတ်သက်ပြီးတော့ဆိုရင်အမတို့က present continuous past continuous ကဒီ9နိုင်နဲ့6နိုင်ကျမှကိုလုံနေတဲ့ဟာပြီးတော့မိနစ်တော့တစ်နေ့လုံးဘာလုံနေလဲဆိုရင်လည်း she was အဲ့လိုလေးဖြေလို့ရတယ်သူက during period ဆိုတာကဒီမှာ everyday နဲ့ ordinary ကကွာတယ်เนาะ everyday နေ့တိုင်း ordinary တနေ့ကုန်ဥပမာကိုသူများနေပြီးတော့ past continuous နဲ့ပတ်သက်တဲ့အတိတ်ဟာကိုသူတို့ကသိချင်နေတာအဲ့ဒါအမကနေပြီး present continuous နဲ့တွားဖြစ်ရင်အဲ့ဒါသူတို့နားမလည်တော့အဲ့လိုမျိုးတွေဖြစ်သွားတယ်ဒါကြောင့်မလို့ tense တွေကအသုံးဝင်တယ်ဒါပေမဲ့ရောတယ်အဲ့လိုမျိုးလေးပေါ့နော်ပြီးတော့အချိန်နဲ့ပတ်သက်ပြီးတော့လည်းဒီလိုအချိန်ထပ်ပြီးတော့ပြောတယ်နောက်တစ်ခုကျတော့ interrupt ဆိုတာကတစ်ခုလုံးနေတဲ့အချိန်မှာတစ်ခုဖြစ်လာတဲ့ဟာ for example here is where ing here we arrive ဆိုတော့ verb 2ဆိုတော့ဘယ်ဟာနောက်မှဖြစ်မလဲဆိုတာကိုရွေးကြမလို့ဘာလဲ verb 2တွေ့ပြီဆိုတော့ဒါဒီနောက်မှဖြစ်တယ်ခဏနေကြရင် present perfect tense တွေလာမယ်အဲ့ tense တွေ present perfect tense နဲ့ဒီလို verb 2နဲ့ရောထားရင်တော့မှဒီလိုမျိုးပေါ့နော်ဒီလိုမျိုး sound တစ်ကြောင်းထဲမှာဆိုရင်တော့ဘယ်ဟာနောက်မှလာလဲလို့ကိုယ်သူများမင်းဒီလိုမျိုး verb 2ကနောက်မှလာတယ်ဆိုတာသိရမယ်ဒါကြောင့်မလို့ they were having dinner when we arrived ဆိုတာကသူတို့ညစာစားနေတဲ့အချိန်ညစာစားနေခဲ့တဲ့အချိန်မှာကျွန်တော်တို့ရောက်လာခဲ့တယ်ဆိုတော့ရုပ်တရက်ဖြစ်သွားတဲ့ဟာကိုပြောတာနောက်တစ်ခု plan action ဆိုတာကကိုကနေပြီးတော့ဘယ်လိုပြောမလဲ plan ဆိုတာကအစီအစဉ်ဆွဲထားတဲ့ I was planning to call John ကိုသူခေါ်ဖို့အတွက် plan လုပ်ထားတယ်ပြီးတော့ polite request ဆိုတာက I was wondering if you could have me မင်းကကူညီနိုင်ရင်အရန်ကောင်းမှာပဲဆိုတဲ့ပုံစံမျိုးပေါ့နော်ယဉ်ကျေးပြောချင်ရင် I was wondering
if you could have me အဲ့လိုမျိုးလေးတွေသုံးလို့ရတယ် Here is stative verb we cannot use stative verb with verb ing and then stative verb mean we cannot touch ထိတွေ့ကင်ကြလို့များတဲ့ how state verb လို့ခေါ်ရဲဆိုတော့တီမုံဒီဒီလိုမျိုးလေးနဲ့ပတ်သက် state verb and then incorrect mean haven't have ဆိုတာရှိတီဖြစ်တီဖြစ်ကျွန်တော်တို့ state verb လို့မတို့မယူလို့ရတယ်ဒါမှမဟုတ်သူတို့she was having a computer လို့တော့ပြောလို့မရဘူးသူ့မှာ computer တစ်လုံးရှိရဆိုရင် she has a computer ဆိုပြီးပြီဒါပေမဲ့သူကနေ good time fun အချိန်နဲ့ပတ်သက်ပြီးတော့ပျော်စရာကောင်းတဲ့အချိန်ရှိခဲ့တယ်ဆိုရင်เนาะအမတို့သုံးလို့ရတယ်ဒီ have ကို ing နဲ့သုံးလို့ရတယ် he was having a party အဲ့လိုပုံစံမျိုး positive ဆိုရင် I was negative ဆိုရင် was not were not ပြီးတော့ဒီ question ဆိုရင် was were ပြီးမှ subject pronouns verb ing သူတို့ရဲ့အရှိမအမျိုး wh လည်းထည့်လို့ရတယ်ဆိုတာသိရမယ်နောက်တစ်ခုဒီမှာဆိုရင်တွန်းနေပြီးတော့ were you managing a team ဆိုတော့အမတို့ဘယ်လိုဖြစ်မလဲအလွယ်ဖြစ်မယ်ဆိုတော့ you ဆိုတော့တယောက်ထုံပြီးတော့ I ဖြစ်သွားပြီးတော့ were က I မလို့ was ဖြစ်သွားတယ် yes I wasn't ဆိုတော့ဖြေလို့ရတယ် Here is the exercise so the first one I will you day I will you day teach it subject pronouns เนาะ subject pronouns ဒီဆိုရင်ဒါတွေဖြေရအရင်လွယ်တယ် they မလို့ were အဲ့လိုလေးနောက်တို့ဒီမှာဆိုရင်အစင်တိုင်းစီပေးရမယ်ဒီအစင်တိုင်းစီတဲ့ဟာကကြတော့သူက question mark မပါဘူးဆိုရင်เนาะ question mark မပါဘူးဆိုရင်เนาะသူ့ကိုရိုးရိုးစာကြောင်းလို့ပဲသတ်မှတ်မယ်ဒါပေမဲ့ if we see wh question so we need to add question mark so what were they doing no so therefore so here is future simple tense future simple tense means future means will and then simple so အရင်ချင်းနဲ့ will နဲ့ပတ်သက်ပြီးအရင်ကိုရှိတဲ့ကြောင့်မလို့ will plus verb 1 and then they are divided by two things formal and informal formal ကပို့ပြီးရင်ကျေးတယ်လို့မတို့ပြောလို့ရတယ်အင်္ဂလိပ်စကားမှာဆိုရင် and then informal we they are divided into plan and unplanned စီစဉ်ထားတယ်မစီစဉ်ထားတာစီစဉ်ထားတယ်ဆိုရင် going to plus verb 1ရဲ့ ms verb ing နဲ့တွားတယ်ခုနပြောထားတယ်เนาะ ms verb ing ဆိုတာနဲ့မျိုးအနာဂတ်နဲ့ပတ်သက်ပြီးလည်းပြောလို့ရတယ်ဒါပေမဲ့ဘာပါမလဲ time expression ပါမယ်ဆိုတာကိုသိရမယ် so here ဘယ်လိုပြောမလဲခဏနေကြရင်ညစားတော့မလို့နဲ့ပတ်သက်ပြီးဆိုရင် I am going to eat dinner မဟုတ်ရင်လည်း I am eating dinner at 5 pm ခဏနေသွားစားတော့မယ်ဆိုတာလုံးဝအသေးချပဲဆိုရင်ဒီဟာကိုသုံးတယ်စီစဉ်ပြီးသားအရာဆိုရင်ဒါကိုသုံးတယ်မစီစဉ်ရသေးဘူးဆိုရင် will plus verb 1ကိုပဲသုံးမယ် informal ဆိုရင်လည်း will plus verb 1ပဲဆိုတာကိုသိရမယ် so here ဒီမှာဆိုရင် formal informal ဆိုပြီးပြောထားတယ် formal ဆိုတာအခါကျတော့သူကပို့ပြီးယဉ်ကျေးတဲ့အချိန်တွေပါတစ်ခါတည်းထည့်ပြီးပြောတယ် informal ဓာတ်ရိုက်ပြောလိုက်တာ I will call you later ပြီးွားရင်ဆက်မပြောတော့ဘူးဒါဒီ informal ပြီးတော့ plan ခါကျတော့ကိုကစီစဉ်ထားတယ် the doctor will see you at 3သူ့ကို3နာရီမှာတွေ့လိမ့်မယ်ဆိုတာကိုစီစဉ်ထားတယ် and ဒီမှာခါကျတော့နောက်တစ်ခုကကျတော့မစီစဉ်ထားတဲ့အရာဆိုရင်ဒီမှာHey, I will give you a ride to the subway ဆိုတာမျိုးကယထာဂိတ်ကိုလိုက်ပို့ပေးမယ်အဲ့လိုပုံစံမျိုးမစီစဉ်ရသေးဘူးဒါစီစဉ်ပြီးသားမလို့အချိန်ကြီးတိကျပါတယ် business နဲ့ပတ်သက်ရင်လည်းမတို့သုံးတယ်ဖွင့်လိုက်မယ်လုပ်လိုက်မယ်ဆိုရင်လည်းသုံးတယ်ပြီးတော့ predict အမတို့ဘယ်လိုပြောမလဲခန့်မှန်းတဲ့အရာနဲ့ပတ်သက်ရင်လည်းသုံးတယ်အဲ့လိုမျိုးလေးဒီဟာလေးတွေကိုကိုယ်တိုင်ပြန်ဖတ်ထားမယ်နော် Okay, positive mean subject will plus verb 1 negative mean will not plus verb 1 question mean will subject pronouns verb 1 we can add in front of will what we can add wh question before will เนาะ will မတိုင်ခင်မှာထည့်လို့ရတယ်ဆိုတော့သိရမယ်ဒီမှာဆိုရင်လည်းလူတွေကမေးလာမယ် will the flight arrive on time အချိန်မှန်ထွက်လာပေါ့နော်အဲ့လိုမျိုးပြောလိုက်မယ်ဆိုရင်ထွက်တယ်ဆိုရင်ဘယ်လိုဖြစ်မလဲ the flight ဆိုတော့ int ဖြစ်ပြီးတော့ထွက်တယ်ဆိုရင် yes it will it will no it won't အဲ့လိုမျိုးကိုယ်တရားနေ no it won't will you invite a lot of people မင်းရဲ့ပွဲကိုလူအများကြီးဖိတ်မှာလားဆိုရင်ဖိတ်မယ်ဆိုရင် yes I will no I won't yes I will no I won't ရှိဖြည့်ကြမလို့ဆိုတာကိုသိရမယ် here is the exercise so we all need to put will plus verb 1 no all the sentences and then here is will or be going to mean more specific ပို့ပြီးတော့သိကြရတယ်ဆိုရင် be going to 65 future continuous mean will verb ing we can know will verb ing but we cannot follow verb ing after will so we need to know between will and verb ing we need to add be so subject will be verb ing so ဒါခါကျတော့ဒီနဲ့ပတ်သက်တဲ့ຢာဒါဆိုဒီမှာ future simple ကိုချက်ချင်းလိုက် future simple I will start at 9 9နာရီမှာစမယ်9နာရီမှာပြီး
lâu lấy mẹ sura vậy biểu đi mà khai ra tụi anh biểu đi giá mà lâu nỉ lấy mẹ sura nó mà rồi nỉ biểu tì chả đấy ya sura will be fine chịu tông nè mà tì cháo sura will plus for one mẹ tất cái tì chả đấy sura will be fine chỉ cố này nè ngã này giá mà cố nhiều lâu nỉ lấy mẹ sura I will be working from 9 to 5 tomorrow à lý mà tham mẹ nó cố English cái tụi mình này biểu mẹ sura nè cố ấy đi chơi mà lâu nỉ lấy mẹ nhá sa nỉ lấy mẹ sura will be fine chỉ là tông nuôi ra sura ưu tiên mẹ and then here ဒါငါချက်ရှိတယ်ပေါ့နော်သူကဆိုရင် our team will be attending သူတို့အဖွဲ့ကအခမ်းအနားတစ်ခုခုကိုတက်လိမ့်မယ်နောက်တစ်ခု2:30မှာ English တာမူပဲဖြေလိမ့်မယ်အဲ့လိုမျိုးသူကနေပြော I will be taking ငါဖြေနေလိမ့်မယ်ဆိုတိနေပြီဆိုရင်မတို့သူ့ဖုန်းဆက်စရာမလိုတော့ဘူးသူ့စကားပြောချင်တယ်ဒီ English စာ exam ပြီးမှပဲဆက်တင်တယ်ဆိုတာကိုပြောတာသူဖြေနေလိမ့်မယ်ပေါ့နော်ဒီအတော်အတွင်းမှာ and then ဒီမှာဆိုရင် Tuesday ဆိုတဲ့အင်္ဂါနေ့မှာဆိုရင်သူကနေ presentation တစ်ခုလုပ်နေလိမ့်မယ်ပြီးသွားရင် client customer တွေနဲ့တွေ့နေလိမ့်မယ်ပြီးသွားရင် will you be checking in early ဒီ check in ဆိုတာမတို့စေးရုံမှာ check in check out ဆိုတာမျိုးတွေရှိရလေအဲ့လိုမျိုးနဲ့ပတ်သက်ပြီးတော့စောစောလှုပ်လိုက်မှာလားလို့မေးတာပြီးတော့ဒီလိုအချိန်တွေ future ဆိုတဲ့မျိုးဒီမျိုးလှုပ်လိုက်မယ်ဆိုတော့အချိန်တွေဒီမျိုးဘယ်လိုပြောမလဲမနေ့ပြန်အဲ့လိုမျိုးနဲ့ပတ်သက်တဲ့ဟာတွေပဲသုံးနေဆိုတော့သိရမယ် and then here emotional ဆိုတာကသူကစိတ်ပိုင်းဆိုင်ရာဆိုတော့အမတို့ကနေပြီးတော့သိရမှာဒီခုနပြောတဲ့ stated verb နဲ့အတူတူပဲသူတို့တွေ verb ing သုံးလို့မရဘူးဒီမှာအကုန်လုံး verb ing သုံးလို့မရဘူးဆိုတော့သိရမယ် mental တို့ mental ဆိုတာလည်းစိတ်ပိုင်းဆိုင်ရာ possession ဆိုတာကပိုင်ဆိုင်မှုပြီးရင် other state verb နဲ့ပတ်သက်ရင်အကုန်လုံးကို verb ing သုံးလို့မရဘူးဒါကြောင့်မလို့ will be verb ing နဲ့အကုန်လုံးသုံးရင် incorrect ဆိုတဲ့အမှားစာကြောင်းတွေဖြစ်ပြီးတော့ will plus for one တွေပဲသုံးပေးမှပဲအမတို့ correct ဖြစ်မယ်ပြီးတော့ဆိုရင် will Jack be working with you Jack ကမင်းနဲ့လှုပ်လိုက်မလားဆိုရင်လှုပ်မယ်ဆိုရင်မတို့ဘယ်လိုဖြစ်မလဲYes, he will. Yes, he will. He will. He won't ဆိုပြီးဒီလိုမျိုးဖြေလိုက်ရုံပဲเนาะသူတို့အရှိကောက်ဖြေကြမလို့ဆိုတာကိုသိရမယ်ဒါဆိုရင်လည်းအားလုံးသူ့ရဲ့အဖြေတွေကတော့ will be verb ing ပဲဖြစ်မယ်ဆိုတော့ true မပြောတော့ဘူး exam အတွက်ဒီတိုင်းပြန်ကြည့်ထားမယ် Dig 6 Okay. present perfect tense mean have has verb 3เนาะhas battery တို့ခါကြတော့ဘယ်လိုအခြေအနေမှာသုံးလဲဆိုရင် past true အတိတ်မှာတကယ်ကိုမှန်ကန်စွာဖြစ်ခဲ့တဲ့အရာနဲ့ပတ်သက်ရင်သုံးတယ် I have seen that movie ဒီ movie ကိုကြည့်ဖူးတယ်ဆိုတော့မှန်ကန်တဲ့အရာနဲ့ပတ်သက်ရင်သုံးတယ် past finish အတိတ်မှာပြီးခဲ့တဲ့ဟာနဲ့ပတ်သက်ရင်လည်းသုံးတယ် I have finished my homework အခုလေတင်သူ့ရဲ့အိမ်စာကိုပြီးသွားတယ် past and specific and then I have worked here for 5 years means သူကနေပြီးတော့and finish မပြီးသေးတဲ့အရာနဲ့ပတ်သက်ပြီးတော့ပြောရဲဆိုတာကသူဒါကိုအလုပ်ဒီမှာအလုပ်လုပ်နေတာ9နှစ်ရှိပြီအခုလည်းဆက်လုပ်နေတုန်းပဲဆိုတော့မပြီးသေးတဲ့အရာကိုပြောတယ်ဒါပြီးသွားပြီဒါခါကျတော့ past present အတိတ်မှာလုပ်ခဲ့ပြီးအခုပြီးသွားတာ for example I have just eaten lunch ကိုသူအခုလေးတင်စားပြီးတယ်ဒါခါကျတော့ past repetitive ဆိုတာက many years အမြဲတမ်းဖြစ်နေတဲ့အရာပေါ့နော်သူကဒီမှာဈေးဝယ်တာခဏရှိနေပြီပေါ့နော်အမြဲတမ်းနှစ်ပေါင်းများစွာရှိနေပြီဆိုတာနဲ့ပတ်သက်ပြီးပြောတယ်ဒီမှာဆိုရင်လည်းသူကနေပြီးတော့ had she had dinner စားပြီးပြီလားဆိုရင်မတော်နေပြီးအရှင်းနှလုံးကိုရောင်းပြန်လိုက်ရင် yes she has no she hasn't ဆိုပြီးဖြေလိုက်ရတယ်ဒါဖြစ်သွားပြီဆိုတော့သိရမယ်အကြီးကဒီ tense တွေမှာဘယ်လိုပြောမလဲဆိုရင်သူတို့ဘယ်အခြေအနေတွေမှာသုံးလဲပြီးသွားရင်သူတို့ရဲ့ format ကဘာလဲဒီနှစ်ခုကိုကိုယ်တိုင်သိချာသိရင်ရပြီပေါ့နော် day 7 so here is present perfect continuous perfect mean have has no perfect mean verb to have ဖြစ်တဲ့ have has had and then present mean have has and then continuous mean verb ing so have has verb ing have has ရဲ့အနောက်မှာ verb ing ထားရိုက်မလိုက်ဘူးဆိုတော့သိရမယ်ဒါကြောင့်တို့ရဲ့အနောက်မှာဘာခံရမလဲဆိုရင် be and been ပါမယ်ဒါဒီ present perfect continuous mean have has been plus verb ing object connect present နဲ့ past နဲ့ကိုသူကချိတ်ဆက်ထားတယ်ဆိုတာကိုသိရမယ်ဒီမှာဆိုရင်ဘယ်လိုမျိုးအခြေအနေမှာသုံးလဲဆိုရင် present perfect continuous ဆိုတာကလုပ်နေတဲ့ဟာပေါ့နော်ဥပမာဆို2020မှာအခုမြန်မာလိုပြောတာတခါတည်းမှတ်ကြည့်မယ်နော်2020မှာစလုပ်တယ်အခု2023အမအခုလက်ရှိစကားပြောနေတဲ့အတွင်ကြီးလုပ်နေတော့မယ်အဲ့ဘာကိုပြောချင်တာလဲဆိုရင်2020မှာအင်္ဂလိပ်စာကိုစပြီးလေ့လာတယ်2023ဖြစ်တဲ့အခုချိန်ထိကိုအမလေ့လာနေတော့မယ်ဆိုရင် present perfect continuous ကိုသုံးတယ်ဆိုတော့ I have been studying English for 2 yearsအဲ့လိုပြောလို့ရတယ် I have been studying English for ဆိုရင်တော့ 2 years ဆိုတော့ကြာရှည်တဲ့အချိန်ကိုပြောတယ် since ဆိုရင်အစပိုင်းပြောတယ်ဆိုတော့ since 2022 2020ကလေးကလေ့လာနေတယ်ဒါကြောင့် present perfect continuous ဒီ
အရင်ကလုံနေတယ်အခုထိလုံနေတုံးပဲဆိုတာကိုပြောချင်တာဖြစ်တယ် for ဆိုရဲအနောက်မှာဒီ 3 hours ဆိုရဲကြာရှည်တဲ့အချိန်ကိုပြောတယ် since ရဲ့အနောက်မှာဒီ 5 hours ဆိုရဲအစပိုင်းကိုပဲပြောတယ် already သူကတနေ့ကုန်တနေ့လုံးလုံနေတဲ့အရာပြီးရင် recently ဆိုတာမကြသေးမီမှာလုံတဲ့အရာနဲ့ပတ်သက်ရင်တုံးတယ်ပြီးတော့ဒီမှာဆိုရင် present perfect ဆိုတာက have plus verb 3သူကရိုးရိုးပဲ present perfect continuous ခါကြတော့သူက have been cooking ဖြစ်သွားတယ်သူကဘာလဲဆိုရင်6နာရီနဲ့9နာရီဆိုပြီးဒီမှာအချိန်ပြထားတယ်ဒီမှာ6นาရီမှာဆိုရင်သူက cook ဆိုတဲ့ချက်နေတယ်ချက်ခဲ့တယ်ပေါ့နော်9နာရီမှာဆိုရင်သူကနေဆက်တိုက်ပေါ့ဒီကြားထဲမှာသူလုံနေတယ်ဆိုတော့ကျွန်တော်တို့ have been cooking ဆိုတဲ့ပုံစံမျိုးကိုမတို့သွားတာဖြစ်တယ် save verb ဆိုရင် verb ing မသုံးတော့သိရမယ် present continuous နဲ့ present perfect continuous ပါကွာလဲဆိုရင် present continuous ဒီ am is a verb ing ပဲ present has been verb ing ဖြစ်တယ် has been ing အဲ့မှာအခုဒီဟာလေးကိုတေချာ screenshot ရိုက်ထားလိုက်ဘာဖြစ်လို့လဲဆိုရင်ဒါကကိုအင်္ဂလိပ်စကားပြောတဲ့အချိန်မှာမရောတော့ဘူးဆိုတော့ present continuous mean here present here now what I am talking about is present continuous tense here present perfect continuous mean how to say I have already studied English since 2022 and until now 2022 and until now ဆိုတာက2022မှာအင်္ဂလိပ်စာကိုစလေ့လာတယ်အခုထိလေ့လာနေတုန်းပဲဆိုရင် present perfect continuous ခါကြတော့ just now အခုစကားပြောနေတဲ့အချိန်မှာလုပ်နေတဲ့ဟာပဲအဲ့တခုတည်းကို focus လုပ်မယ်ဆိုရင် present continuous 2020မှာလည်းလုပ်တယ်အခုထိအဲ့ဒီဟာကိုဆက်လုပ်နေတော့မယ်ဆို present perfect continuous for example what are you doing now မင်းအခုဘာလုပ်နေလဲလို့ပြောလိုက်မယ်ဆိုရင် I'm studying English now အခုအင်္ဂလိပ်စာလေ့လာနေတယ် Here is the same question. What are you doing now? မင်းခုဘာလုပ်နေလဲဆိုရင် I have been studying English since 6 o'clock. 6နာရီကလေးကအခုမင်းဘာလုပ်နေလဲလို့ကိုတယောက်မိလိုက်ရင်က6နာရီကလေးကအင်္ဂလိပ်စာကိုလေ့လာနေတာပါဆိုရင်6နာရီကလေးကအခုလက်ရှိအထိဆိုတော့ကြာရှည်တဲ့အချိန်ဆိုရင် present perfect continuous ဖြစ်တဲ့ have been studying has been verb ing object ကိုသုံးရမယ်ဆိုတော့သိရမယ်အရင်ကနေလုပ်တယ်အခုထိလုပ်တော့မယ်အခုလက်ရှိမှာပဲလုပ်တာအဲ့ဒါလေးကိုသိရမယ်Here is the exercise. So present perfect continuous mean have has been verb ing. So အားလုံးကို have has been verb ing နဲ့လုပ်ပေးလိုက်ရုံပဲဒီ past perfect tense mean have plus verb 3 object เนาะ past ဆိုတဲ့အတွက်ကြောင့်မလို့ have has မှာ had တလုံးပဲရှိရမယ် perfect လို့ have has had မှာ past လို့သူကပါလဲ had တလုံးပြီးရင် verb 3ဆိုတာကိုသိရမယ် had you work with ဆိုတာကဘယ်သူနဲ့လှုပ်လှုပ်လဲဆိုတာမေးတာမဟုတ်သူက wh ပါမယ်ဆိုရင် who had you work with ဘယ်သူနဲ့လှုပ်လှုပ်လဲဆိုတာဖြစ်သွားတယ် wh ထည့်လိုက်ရင်အဲ့ဒါကိုသိရမယ်ပြီးရင်ဒီဟာလေးတွေကဖတ်ထားလိုက်နော်ဒီမှာအဓိကသိရမှာပါလဲဆိုရင်ဒီအနီရောင်နဲ့စာလုံးတွေကိုသိရမယ်အနီရောင်နဲ့စာလုံးတွေကိုသိရမယ် already yet for since before just find the time တော့အဲ့ဒါအသေးပဲပြောမယ်ဆိုရင် already ဆိုတာအစကတည်းကကိုကတခုခုကိုကိုလူများလာမေးလိုက်ပြီဆိုငါအစကတည်းကအဲ့ဒါကိုလုပ်နေတာညစာကိုအစကတည်းကစားပြီးပြီဆိုရင် I have already eaten dinner I have already eaten dinner ငါ dinner ကိုအစကတည်းကစားပြီးပြီ dinner ကိုအခုထိမစားရသေးဘူးဆိုရင် yet အခုထိမလုပ်ရသေးဘူးဆိုတော့ I haven't eaten dinner yet အခုထိ dinner ကိုမစားရသေးဘူးဆိုရင် yet နဲ့တုံးတယ်အစကတည်းကစားပြီးဆို already နဲ့တုံးတယ်နောက်တစ်ခုကကျတော့ဒီမှာ for ဆိုတာကကြာရှည်တဲ့အချိန်ကိုပြောတာဆိုတော့ကိုကအင်္ဂလိပ်စာလေ့လာနေတာ2နှစ်ရှိပြီဆိုတော့2နှစ်ဆိုတော့ကြာရှည်တဲ့အချိန်ဆိုရင် I have ဒါကဘာ tense လဲဒီဟာ present perfect tense ဆိုတော့ I have studied English for 2 years ဆိုပြီးတော့မတို့ကြာရှည်တဲ့အချိန်ပြောမယ်ဒါပေမဲ့2နှစ်ရှိပြီဆိုတော့အမတို့ကနေ2022လေအဲ့လိုအစပိုင်းကိုပြောမယ်ဆိုရင်တော့ since ကိုသုံးမယ်ဆိုတော့ since 2022 before ခါကျတော့ before ခါကျတော့အမတို့ကနေပြီးတော့ before ကိုတွေ့ပြီဆိုရင် after ကိုမှတ်ထားမယ်နော်ဒါဆိုရင်ကိုကစာနှစ်ချောင်းရပါတယ်ဆိုတော့သူကဘာပြောချင်လဲဆိုရင် before they visited to US ကိုသူတို့မလဲခင်မှာ they has never since no သူတို့ဗာလဲနင်းကိုမမြင်ဘူးတဲ့ဒါဆိုရင်မတို့ဘယ်လိုပြောင်းလို့ရလဲဆိုရင် after ရောက်မမြင်ဘယ်လိုပြောမလဲသူကနေ US မရောက်ခင်မှာနင်းမမြင်ဘူးဒါဆိုရင် US နောက် sorry US ရောက်ပြီးတဲ့နောက်မှာသူမြင်ဘူးလေဆိုတော့ after they visited the US ကိုလဲပြီးတဲ့နောက်မှာ they had seen snow အဲ့လိုဖြစ်သွားတယ်သူတို့မလဲရသေးဘူး before ဆိုရင်မမြင်ရသေးဘူး after လို့ပြောလိုက်မယ်ဆိုရင်မြင်ရပြီဆိုတော့အမတို့က never ကိုဖြုတ်ပေးရမယ်ဆိုတော့သိရမယ် just ခါကျတော့အခုလေးတင် just ဒီအခုလေးတင်I had just had lunch ဒီ had had နှလုံးပါတာအမတို့ကနေပြီးတော့အဲ့ဒါမားတယ်လို့ပြောလို့မရဘူးဘာလို့ပြောလို့ရလဲဆိုရင် had plus verb 3ဖြစ်တဲ့ past perfect tense ဖြစ်တယ်
အဲ့လိုလေးသိရမယ်ဒါဆိုရင်လည်း bind the time လို့တွေ့လိုက်ပြီဆိုရင် one ကိုပြေးမြင်ရမယ်သူတို့ဒီ the same meaning ဖြစ်တဲ့ဒီလိုမျိုးပေါ့နော် bind the time we got home ဆိုတာကအိမ်ကိုရောက်တဲ့အချိန် one we got home ဒီလည်းအိမ်ကိုရောက်တဲ့အချိန် ice cream တွေကအရေးပြောသွားတယ်ဆိုတော့ bind the time and one are the same meaning ဆိုတာကိုသိရမယ်ဒါလည်းကျွေးထုံးပြောတော့သူက had plus verb 3ပဲပြောင်းပေးရမှာဖြစ်တယ် so D9 က past perfect continuous mean subject perfect mean have has had subject and then past mean had တလုံးထဲပဲเนาะ has had ဟုတ်တယ် had တလုံးထဲဖြစ်သွားတယ်ဆိုတော့ subject had been verb ing object ဖြစ် had been by ing object သူခရဘယ်လိုအခြေအနေမှာသုံးလဲဆိုရင် ongoing action continuing another past in the another point in the past ဆိုတော့သူကအတိတ်မှာပဲဆက်လက်ပြီးတော့အတိတ်မှာလုပ်ခဲ့တယ်အတိတ်မှာဆက်လက်လုပ်တယ်ဥပမာဆိုရင်သူက2021မှာသူကနေပြီးတော့အင်္ဂလိပ်စာကိုစလေ့လာခဲ့တယ်2022ထိသူလေ့လာနေတုန်းပဲဒါပေမဲ့သူ2023မှာသူမလုပ်တော့ဘူးအဲ့လိုပုံစံမျိုး present perfect continuous ခါကျတော့2021မှာလုပ်တယ်2023အခုမှစကားပြောတဲ့အချိန်ထိသူအင်္ဂလိပ်စာကိုလေ့လာနေတာအဲ့ဒီ present perfect continuous past ဒီ2021မှာလုပ်တယ်2022မှာပြီးသွားတယ်2021နဲ့22အတွင်းမှာလုပ်တယ်23မှာဆက်မလုပ်တော့ဘူးဆိုတာမျိုးသူက nature resort မှာချက်ကြည့်လိုက်မယ် I had been living in Florida before I moved to California သူက US မှာပဲနေတယ် US မှာဒီနေရာရှိတယ်သူကနေပြီးတော့ဒီ Florida မှာသူကနေပြီးတော့နေတယ်တဲ့နေခဲ့တယ် before သူ California ကိုမပြောင်းခင်အထိသူနေခဲ့တယ်ဆိုတော့တေချာ2021နဲ့22ကြားမှာဖြစ်လိမ့်မယ်အဲ့လိုပုံစံမျိုးเนาะပြီးသွားရင်ဒီဟာလေးတွေရောကျွတ်တွင်းပြောတော့သိရမှာဒီခုနပြောတယ်2021နဲ့22ကြားမှာ21မှာစလုပ်တယ်22အထိလုပ်နေတုန်းပဲအဲ့ဒါဒီ past perfect continuous ဖြစ်တယ်ဆိုတော့ဒီမှာသူ့ကို had ဘယ်လိုပြောမလဲသူ့ရဲ့ format ကဘယ်လိုမျိုးလဲပြန်ပြောမယ်သူ့ရဲ့ format ဘယ်လိုမျိုးလဲ present perfect past perfect have been by ing ဟုတ်တယ် have been by ing ဖြစ်မယ်ဒီမှာ present ဖြစ်ရမယ်နော် past present home past okay ဒါလေးလဲချွေထူးပြောတော့ဦးဒီချမ်းသွားမယ် future perfect tense future mean will and then perfect tense mean have has had so has ရဲ့အနောက်မှာအမြင်နဲ့ပါလိုက်တယ်လို့ပြောထားလဲ model verb will ရဲ့အနောက်မှာပါလိုက်တယ် way back someone ဟုတ်တယ် verb ကြောင့်မလို့သူ့ရဲ့ will အနောက်မှာ perfect ဆိုပြီးတော့ HAT တလုံးတော့လုံးဝမဖြစ်နိုင်ဘူးကြောင့်မလို့ will plus have has ပြီးသွားရင် has have ရဲ့အနောက်မှာ where had verb 3ဖြစ်တယ်အဲ့လိုမျိုးအဲ့လိုတက်မယ်နော်ဆိုတော့ तू ကဘယ်လိုမျိုးလဲဆိုရင် an action that will happen by a specific time and an action before a specific time in the future तू ကဘယ်လိုပြောမလဲအတိတ်မှာမဟုတ်အနာဂတ်မှာတကယ်ဖြစ်မဲ့အရာနဲ့ပတ်သက်ရင်ဒီ tense ကိုသုံးတယ်အနာဂတ်မှာတကယ်ဖြစ်မဲ့ဟာဒီမှာ will be completed ဆိုတာပြီးမြောက်မဲ့အရာနဲ့ပတ်သက်ရင်မတို့ကနေပြီးတော့ဒီ tense ကိုသုံးတယ်ဥပမာဆိုရင်ဘယ်လိုပြောမလဲသူကနေပြီးတော့ဒီ2023ပေါ့နော်အခု2023သူက2024မှာသူကနေရောဘွဲ့ယူမှာအလုံးဝအသေးချပဲဆိုရင်မတို့ဒီ tense ကိုသုံးတယ် for example I will have graduated in 2024နော်ပြန်ပြောမယ်နော်အဲ့ဒါလေးတစ်ခါတည်းမှတ်မယ်ဘယ်လိုပြောမလဲဒီကိုကအနာဂတ်မှာတကယ်ကိုတိကျကျဖြစ်ပွားမယ်ဆိုရင် future perfect tense ကိုသုံးတယ် for example သူကနေပြီးတော့2024မှာသူကနေပြီးတော့တကယ်ကိုဘွဲ့ရမယ့်လူတစ်ယောက်ဖြစ်ပါတယ်ဆိုရင် I will have graduated ဆိုတာကအမတို့ဘွဲ့ရတယ်ဒါကြောင့်မို့ I will have graduated in 2024ဆိုသိချတယ်အဲ့ဒါဆိုရင်သူရဲ့တချို့ပေါ့နော်နိုင်ငံခြားမှာရောက်နေတဲ့တငယ်ချင်းတွေကလည်းသိချတယ်ဒါဆိုရင်မင်းရဲ့ဒီဘွဲ့ယူပွဲကိုငါလာခဲ့မယ်ငါတို့2024မှာမင်းစီလာဖို့အတွက်အစီအစဉ်ဆွဲလိုက်တော့မယ်ဆိုတဲ့ပုံစံမျိုးလုံးဝအတိအကျဖြစ်တဲ့အတွက်ကြောင့်မလို့ဆိုအမတို့သိရမယ်ဆိုတော့သူ့ကိုဒီမှာဆိုရင်မေးခွန်းဆိုရင် will subject pronoun have verb 3နဲ့သွားမယ်ပြီးရင် wh ထည့်လို့ရတယ်เนาะသူ့အရှိမဆိုတော့ဒီမှာပေါ့နော်ဒီမှာ by 9 pm 9နာရီအခုဆိုအမတို့ကဘယ်နှစ်နာရီရှိပြီလဲအခုဒီမှာဆိုရင်9နာရီခွဲပဲရှိသေးတယ်ဆိုတော့9နာရီအဲ့လောက်ပဲရှိသေးတယ်ပေါ့နော်တကယ်လို့9နာရီမှာအတိအကျမတို့ဒီဟာကိုလုပ်မယ်ဆိုတော့အရန်တိကျတယ်ဒါကြောင့်မို့ကိုကဘယ်လိုပြောလဲဆိုရင် by 9 pm we will have had dinner ဆိုတာ have had ဆိုတာက have plus verb 3မလို့ had ကိုသုံးတာအဲ့လိုမျိုးပဲမတို့ဗာလဲမျိုးသူကနေပြီးတော့ dinner စားမယ်ဆိုရင် I eat dinner လို့ပြောပြီးပြီ I have dinner ဆိုရင်လည်းဒါ dinner စားရဲဆိုတော့သိရမယ်နော် have dinner ဆိုရင်လည်းစားရဲဆိုတော့ဒါပေမဲ့သူ့ကို have had dinner ဆိုတာသိချတယ်သူဒီည9နာရီမှာသူညစာစားနေလိမ့်မယ်9နာရီဘာဖြစ်လို့လဲသူအခု8နာရီနဲ့9နာရီကျမှသူကနေပြီးတော့ meeting တခုရှိရတဲ့ကြောင့်လို့9နာရီအတိမှာပြီးမှဖြစ်ကြမှာသူ9နာရီမှာစားမယ်ဆိုတော့အရင်သိချတယ်ဒါကြောင့်လို့ဒီ tense ကိုသုံးနေတာဆိုရင်အရင်သိကြတဲ့ future form ကို will have plus verb 3ဆိုတာသိရမယ်အဲ့လိုမျိုးလေးပဲပြီးသွားရင်သူ့ဒီလိုမေးမယ် okay
ဒါဆိုရင်လည်းသူ့ကိုအကုန်လုံးဘယ်လိုပြောင်းမလဲဆိုရင် will ဒါဆိုရင် will she arrive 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 will she arrive by 10ဆိုတော့သူည10နာရီမှာအတိအကျပြန်ရောက်မှာလားအဲ့လိုပုံစံမျိုးလေးမိတာအကုန်လုံး will have verb 3ကိုသုံးပေးရမှာဖြစ်တယ် will have has verb 3အဓိကကအမှပြောတယ်နော်ဒီ tense တွေကိုအဓိက we need to know the meaning and then format meaning နဲ့ format ကိုအဓိကသိရင်ဒီ tense တွေကအရန်လွယ်တယ်ဘယ်လိုမျိုးလဲဆိုရင် format ဆိုတာခုနက present simple ဆိုရင် subject verb object ဆိုတဲ့ format တစ်ခုသိရမယ်နောက်တစ်ခုကကြာပါသိရမယ်ဆိုရင် meaning present simple ဆိုတာဘယ်လိုမျိုးအခြေအနေမှာသုံးလဲဆိုရင်အမြဲတမ်းဖြစ်နေတဲ့အရာနဲ့ပတ်သက်ရင်သုံးတယ်အဲ့လိုပုံစံမျိုး meaning ရယ် format ရယ်နှစ်ခုသိပြီဆိုတော့ tense တွေကိုလေ့လာရတာအရန်လွယ်တယ်ဖြစ်သွားမယ်နော်နောက်တစ်ခုက day 11 Day 11 future perfect continuous perfect mean future mean will so we need to think Future mean will. have has no will have has verb ing so ဘယ်လိုပြောမလဲ have has ရဲ့နောက်မှာ verb ing တိုင်းရမလားဒါကြောင့်မို့သူတို့တွေအနောက်မှာ been ခံပေးရမယ် will have been Verb 3. object ဒီ Will have been verb ing. ing ဒီဒါ future perfect continuous ဖြစ်တယ်ဒါမှဆိုရင်သူကနေ future perfect continuous နဲ့ future perfect နဲ့ကိုရှင်းပြထားတယ်ဒီမှာ future perfect continuous ရဲ့အဓိပ္ပာယ်ကan ongoing action situation that will last for specific တွားလေလုံးဝအတိအကျနားရပြောတယ် future vacancy လုံးဝကိုအနာဂတ်မှာတိကျတဲ့အရာနဲ့ပတ်သက်ရင် future perfect ကိုသုံးတယ်ဒီ future perfect continuous ပါလိုက်ပြီဆိုရင်အမတို့ဗာသိရမလဲဆိုအတော်အတွင်းမှာလုံနေတယ်ဆိုတာသိရမယ် continuous ပါရင်အတော်အတွင်းမှာလုံနေ for example သူကနေပြီး9နာရီနဲ့10နာရီကြားထဲမှာသူအင်္ဂလိပ်စာကိုလေ့လာနေလိမ့်မယ်ဆိုရင် I have been or I will have been studying English ဆိုရဲလုံးဝသူအဲ့ဒီအတော်အတွင်းမှာလုံနေတယ်ဆိုတာကိုသိရမယ်ပြောချင်တာဒီ continuous ပါပြီဆိုရင်အမတို့ကနေ processing ဆိုရဲဖြစ်စဉ်ပေါ့နော်လုံနေတဲ့အရာနဲ့ပတ်သက်ပြီးတော့သုံးတယ်ဆိုတော့သိရမယ်ဒါဆိုရင်ပို့ပြီးတော့သိချအောင်ဒီမှာ future perfect continuous နဲ့ future perfect ဘယ်လို꿰ပြလဲဆိုကြည့်မယ် future perfect continuous ဆိုရင်သူကနေ by next July I will have been working here for 1 year နောက်လာမဲ့ဂျွန်လကြရင်တဲ့သူဒီမှာအလုပ်လုပ်တာတစ်နှစ်ပြည့်ပြီဆိုတာကိုမတို့သိရမယ်ပေါ့နော်တစ်နှစ်ပြည့်မယ်ပေါ့တစ်နှစ်ပြည့်နေလိမ့်မယ်ဒီမှာခါကျတော့ I will have worked here for 1 year ဆိုတာသူတစ်နှစ်အတိကိုပြည့်မယ်ဆိုတဲ့ပုံစံမျိုးကြာခါကျတော့အဲ့ဒီအတော်အသွေးမှာတစ်နှစ်ပြည့်လိမ့်မယ်ဆိုတဲ့ပုံစံမျိုးပြောချင်တာဖြစ်တယ်ဒီမှာဆိုရင် will subject pronouns have been verb ing နဲ့မေးခွန်းမေးမယ်ရိုးရိုးစာကြောင်းဆိုဒီလိုမျိုးပုံစံမျိုးဖြစ်တယ်ဆိုတော့ဒီမှာဆိုရင်လည်းမတို့ကနေပြီးတော့ဒီမှာဆိုတော့သူကနေပြီးတော့ next November လာမယ့် November မှာ we will have been living in this house for 15 years သူတို့ဒီမှာနေနေတာ15နှစ်ပြည့်လိမ့်မယ်ပေါ့နော်နောက်လာမယ့် November မှာအဲ့လိုပုံစံမျိုး before another action တခြား action မတိုင်ခင်ဖြစ်တာ by the time ဆိုတာဘာနဲ့တူတယ်လို့ပြောထားလဲ One နဲ့တူတယ် one နဲ့ WH the one and the example by the time the guests arrive I have been cooking all day so I will be exhausted သူကနေ excited exh ကို more ပန်းနေလိမ့်မယ်ဆိုတာပြောချင်တာဘာပြောချင်လဲဆိုရင် by the time the guests arrive ဒီပေါ်သူရဲ့ဧည့်သည်တွေရောက်တဲ့အချိန်မှာ I will have been cooking all day သူရဲ့ဧည့်သည်တွေရောက်တဲ့အချိန်မှာသူတနေ့ကုန်အလုံးဘယ်လိုလဲတနေ့လုံးသူအဲ့ဒီဟင်းတွေချက်နေတာအဲ့ဒီအချိန်မှာလဲသူချက်နေလိမ့်မယ်ဒါကြောင့်မလို့သူအရန်မောပန်းနေလိမ့်မယ်ဆိုတော့မောပန်းမှာတော့လုံးဝအတိအကျဖြစ်ကြမလို့သူက future perfect tense ကိုသုံးထားပြီးတော့သူကဒီမှာခါကျတော့ future perfect continuous လုံနေဆက်ပြီးလုံနေလိမ့်မယ်နဲ့ပတ်သက်ပြီးပြောတယ် state verb တွေကိုဒီ tense နဲ့သုံးလို့မရဘူးဘာဖြစ်လို့လဲသူ verb ing tense ဖြစ်တဲ့အတွက်ကြောင့်မလို့ဆိုတာကိုသိရမယ်โอเคဒါဆိုရင်လည်းခုနပြောလာတဲ့ will have been verb ing object သိရမယ်เนาะ the next one အရန်ကိုရောတယ်เนาะဒီမှာဒါဆိုရင်ဒီဟာဆိုရင်လည်းဘယ်လိုပြောမလဲဒါကိုခါကြတော့အမတို့ကနေပြီးတော့စကားပြောမှလည်းတုံးတယ်ဒါပေမဲ့အများအားဖြင့်ဘယ်မှာသုံးလိရှိတယ်ဆိုရင် तू ကလုံးဝ English test တွေဖြေတဲ့အချိန်မှာအရန်သုံးတယ် for example placement test လေးတိလားဒီသင်တန်းကိုတက်ဖို့ဆိုရင်အမြင်တို့ရဲ့အရေးချင်းကိုစစ်ဖို့အတွက် placement test you need to how to say you need to answer placement test you need to take placement test ဆိုပြီးပြောလာတဲ့အချိန်မှာso the questions will be included these conditional sentences ဒီ conditional sentences တွေကအရန်ကိုမေးတယ်ပေါ့နော်မျိုး exam ဖြေတဲ့အချိန်นี้မျိုးစကားပြောတဲ့အချိန်မှာလည်းသုံးတယ်ဒါပေမဲ့ exam ဖြေတဲ့အချိန်นี้ test တွေပေါ့နော်ဖြေတဲ့အချိန်မှာပို့ပြီးတော့သုံးလို့ရှိရ so let's get started here conditional sentences and then we need to know here there are 4 conditional sentences 1 2 first second third but 4 conditional but also mixed conditional means we need to know 5
conditional sentences. The first one is 0, first, second, third, and mix. Mix mean အားလုံးကိုရောလိုက်တာဆိုရင် mix ဖြစ်တယ်ဆိုတာကိုသိရမယ် So here လုံးဝမှတ်မယ်နော်သိမှတ်ထားမယ်သိလားဒီမှာအကြီးကအရင်အရေးကြီးတာကဒီအချက်ရယ်ဒီမှာဒီအဝါရောင်နဲ့ရေးထားတဲ့ဟာရယ်ဒီထိတ်ဆုံးအစိမ်းရောင်နဲ့ဒီနှစ်ချက်အရင်ကိုရေးကြည့်တယ်အဲ့နှစ်ခုကိုပဲပြောရမှာဒါမှဘာပြောလဲဆိုရင်ခုန tense တွေကိုပြောသလိုမျိုးပဲ you need to know the meaning and the format နော် meaning and format ကိုအကြီးကသိရင်ဒီဟာတွေအကုန်လုံးကိုမတို့လုပ်နိုင်မယ်ဆိုတော့ဒီမှာဒီဟာကြီး meaning ဖြစ်တယ် zero conditional ကိုဘယ်လိုမျိုးနဲ့သုံးလဲဆိုတော့ meaning ဖြစ်တယ်ဒါဒီသူ့ရဲ့ format ဖြစ်တယ် meaning နဲ့ format ကိုပဲသိရမယ်ဆိုတော့ all the tenses all the 12 tenses and these conditional 4 or 5 conditional sentences we need to know meaning and format if we know meaning and format we can construct the sentence structure and also we can understand well ကကောင်းနားလည်နိုင်မယ်ပြီး sentence structure လေးတည်ဆောက်နိုင် so zero conditional ဆိုတာက express general truth လုံးသူကလုံးဝကိုလေ general truth ဆိုတာရေဘူးရအဖြစ်မှန်ကန်နေတဲ့အရာနဲ့ပတ်သက်ရင်သုံးတယ်နောက်တစ်ခု use for now or always and the situation is real true possible ဆိုတော့လုံးဝအချင်းချုပ်မှတ်မယ်ဆိုရင်ဘယ်လိုလဲဆိုရင်သူကတဲ့ဒီပေါ်မတို့လက်ရှိမှာအမြဲတမ်းမှန်နေတဲ့အရာဖြစ်နိုင်တဲ့အရာမှန်နေတဲ့အရာဖြစ်နိုင်နေတဲ့အရာနဲ့ပတ်သက်ပြီးတော့သုံးရင် zero conditional ကိုသုံးတယ်ဆိုတာကိုသိရမယ် so သူရဲ့ format ကအရန်လွယ်တယ်သူက present simple နဲ့အတူတူပဲသူရဲ့ format ကအရန်လွယ်တယ် present simple နဲ့အတူတူဘယ်လိုလဲဆိုရင်ဒီမှာ if verb 1 verb 1ပြန်ပြောမယ်နော်ဘယ်လိုလဲ if verb 1 verb 1ဆိုတော့ဒီမှာချက်ကြည့်လိုက်မယ်အရန်မှန်ကန်တဲ့အရာဖြစ်တဲ့ကြောင့်ဒီမှာကြည့်မယ်ဆိုရင် if you heat ice it melts ဒါကမားနေရနော်အဲဆိုရင် if you heat ice it melts နောက်တစ်ခု if it rains grass gets wet တော့ဘာပြောချင်လဲဆို if you heat ice ရေခဲကိုအပူရိုက်မယ်ဆိုရင် it melts ဒါဒီအရေးပြောမယ်ဆိုတာကိုမတို့ as we already know နော် so the second one is if it rains grass gets wet ဆိုတာကသူကဗာလဲမိုးရွာလာရင်မြစ်ခင်းပြင်တွေကဆူဆွမယ်ဆိုအမတို့ဒါမှန်ကန်တယ်ဟုတ်တယ်နော်မိုးရွာရင်မြက်ခင်းပြင်တွေကဆူဆွမယ်ဗာလဲပြီးသွားရင်ရေခဲကိုအပူရိုက်ရင်အရေးပြောမယ်ဒါအရန်မှန်ကန်တဲ့အရာဖြစ်နေတယ်ကျွန်တော်တို့ဒါဒီဗာလဲရန်မှန်ကန်တဲ့အရာဖြစ်တယ်ပြီးသွားရင်သူ့ရဲ့ format ဒီ subject verb 1 of verb 1ဆိုတာကိုသိရင်ဒါဒီ zero conditional ဖြစ်သွားပြီလွယ်တယ်နော်ဒီလိုမှတ်လိုက်ရင်ရမလားwe just need to know ရပါတယ် meaning and format here is meaning ဗာလဲအမြဲတမ်းမှန်ကန်နေတဲ့အရာတကယ်ကိုဖြစ်နိုင်တဲ့အရာ မှန်ကန်နေတာအမှန်တကယ်ဖြစ်နေတာ okay and then subject sorry if verb 1ဒီမှာ if verb 1 here number 1 if I wake up I ဒီမှာဘာဖြစ်မလဲ तू က B မှာ तू က I'm လို့ am ကိုပြောင်းပေးရတယ်ဒီမှာဟာကဘာမှပြောင်းကြမလို့အဲ့လိုမျိုးသိရမယ် 3ဆိုရင်ဘာဖြစ်မလဲ We can go as if formula you does know well ဟုတ်တယ် that's not ပြောမှာဒီမှာ तू က no ပါပြီဆို does know well that's not where and does know well as gets ရမလား she gets so the ပါ zero တယ် yes ပါ ဒါဆိုရင်ဒါ zero conditional ကိုနားလည်ပါပြီဒါဆိုရင် another one first conditional ဆိုရင်လည်းအချင်းချုပ်ပဲပြောမယ်ကျန်တာတွေမပြောဘူးဒီမှာဆိုရင်သူကပြောတယ်သူဆိုရင်လည်းသူကတကယ်ကိုမှန်ကန်တဲ့အရာနဲ့ပတ်သက်ပြီးပြောတယ်ဒါပေမဲ့ဘယ်အချိန်မှလဲ future အနာဂတ်မှာဖြစ်လာမယ်ဆိုတာနဲ့ဖြစ်လာမယ်ဆိုတာသိချင်အဲ့ဒါတစ်ချက်မှတ်လိုက်အခုမြန်မာလိုမှတ်လိုက်နော်အနာဂတ်မှာဖြစ်လာမယ်ဆိုရင်သိချင် first conditional ကိုသုံးတယ်အဲ့တော့သူ့ရဲ့ format ခါကြတော့ if verb 1 will plus verb 1 if you don't hurry you will miss the rain သူကဘာပြောရလဲဆိုဒီမှာဆိုရင် you ပြီးသွားရင် subject verb 1เนาะပြီးသွားရင်ဒီမှာ will plus verb 1ဆိုတော့မင်းမြန်မလုပ်ဘူးဆိုရင်ရထားနောက်ကျလိမ့်မယ်ဆိုတာမျိုး လွတ် ပြော သွားလိမ့်မယ် number 10တစ်ချက်ပြောပေး if you do not don't want do not want to go out and then I will cook dinner ဟုတ်တယ် I will cook သူကခုန I ပြော will တယ် cook နော် dinner at home verb 1 if verb 1 will plus verb 1ဆိုတော့ဟုတ်တယ် if you don't want to go out I will cook dinner at home the second condition ခါကျတော့သူကဘယ်လိုမျိုးလဲဆိုရင်အနာဂတ်မှာမဖြစ်နိုင်တဲ့အရာနဲ့ပတ်သက်ရင် second condition ကိုသုံးတယ်အများစုကစိတ်ကူးရင်နဲ့ပတ်သက်တာသုံးတယ်သူရဲ့ format ခါကျတော့ if verb 2
would ကိုတရားဘာလို့ပြောထားလဲ model verb model verb ပါတယ် model verb ကိုမှ verb 2တဲ့ကြောင့်မလို့ဘယ်လိုမှတ်မလဲဆိုရင် if verb 2 would ကို might plus verb 1လို့မှတ်လိုက်နှစ်ကြောင်းပဲပြောလိုက်မယ်ဒီမှာဆိုရင် if I own a car I would drive to work သူကပြောလေငါသားကားတစ်စီးပိုင်ခဲ့ရင်မျိုးပါလဲအလုပ်ကိုကားမောင်းသွားနေလိမ့်မယ်ဒါပေမဲ့သူကဖြစ်လေအမှန်တကယ်တော့ I don't own a car သူကားတစ်စက်တကယ်မပိုင်ဆိုင်ဘူးသူသာပိုင်ဆိုင်ခဲ့ရင်သူကားမောင်းသွားနေလိမ့်ခဲ့မယ်ပေါ့နော်ဒါအသိနဲ့ပတ်သက်လို့ဒါပေမဲ့သူတကယ်တော့မပိုင်ဆိုင်ဘူးဆိုတာသိရမယ်နောက်တစ်ခုကကျတော့ if I were you I would quit smoking ငါဒါမင်းနေရာမှာဆိုရင်ဒီဒါလဲစလိတ်တောက်တာကိုဖျက်လိုက်မှာဟုတ်တယ်လေဒါပေမဲ့ဘယ်လိုပြောမလဲမင်းနေရာမှာဒါဆိုရင်ဆိုတာအမတို့စိတ်ကူးရင်လည်းပြောလို့ရတယ်တကယ်သူ့နေရာသွားဝင်လို့မရဘူးဟုတ်တယ်နော်ဆိုတော့အဲ့လိုမျိုးနဲ့ပတ်သက်ရင် ဟုတ်ပါတယ် conditional မှာသုံးလို့ရတယ်နောက်တစ်ခုသွားလိုက်မယ်ဒီမှာနံပါတ်1အဖြစ်ကိုတစ်ချက်ပြောပေးပါ condition မှာတစ်ခုသိရမယ် I ဆိုတာကိုအမတို့ကနေ were နဲ့ပဲတွဲမယ် was နဲ့မတွဲဘူးဆိုတာသိရမယ် condition I would if I were you if I were you I would If I were you, I I would get I would get a new job a new ဘာသာမင်းနေရာ job. မှာဆိုရင်အလုပ်တစ်ခုအလုပ်အသစ်တစ်ခုရလိမ့်မယ်ဒါပေမဲ့အဲ့ဒီတရားနေရာမှာဆိုရင်ဘာဖြစ်လို့ပြောလဲဆိုအဲ့တရားအရန်ဆိုးနေအလုံးမလုပ်ချင်ဘူးဒါပေမဲ့ငါဒါမင်းနေရာမှာဆိုရင်ဆိုတာသူ့ကိုဒီတိုင်းစိတ်ကူးရင်ဆိုတာလည်းမတို့ပြောလိုက်တာအဲ့လိုပုံစံမျိုးဒါဒီဗာလဲ second condition နောက်တစ်ခု third condition second condition third condition ခါကျတော့မဟုတ်ဘူးသုံးလို့ဆိုရင် used to refer to a time that is in the past and situation that is contrary to the reality ဒီအတိတ်နဲ့ပတ်သက်တဲ့အရာကလက်တွေ့နဲ့တခြားစီဖြစ်နေတဲ့အရာအဲ့လိုမှတ်ထားလိုက်နော်သူရဲ့ format ကိုတစ်ချက်ရေးမယ် format ခါကျတော့ if have အမောင်ချက်ပြပြကြည့် past perfect simple ဘယ်လိုရေးလဲ how to write past perfect simple have level 3 have level 3 have level 3ဒါကြောင့်မလို့ third condition ရဲ့ format ဒီ if had plus verb 3 who would have plus verb 3အတိတ်နဲ့လက်တွေ့နဲ့တခြားစီဖြစ်နေတာဘယ်လိုမျိုးလဲဆိုဒီမှာချက်ကြည့်လိုက်မယ် if I had saved my money I would have bought a car ငါဒါပတ်စံစုနိုင်မယ်ဆိုရင်နဲ့ကားတစ်စီးဝယ်ပြီးပြီဆိုတော့အတိတ်နဲ့ပတ်သက်ပြီးတော့အတိတ်နဲ့လက်တွေ့နဲ့တခြားစီဖြစ်နေသူတကယ်တော့ပတ်စံလည်းမစုနိုင်တယ်လို့သူကားလည်းမဝယ်နိုင်ဘူးရမလားဒီမှာနောက် ဟုတ်ကဲ့ပါ ဒီမှာဆို နားလည်ပါတယ် ဒီမှာဆိုရင် if I know you are in hospital I would have paid you a visit mean ဘယ်လိုပြောမလဲ hospital ဆေးရုံတက်နေတယ်ဆိုတာငါသိခဲ့ရင် mean စီငါလာလေခက်လိမ့်မယ်လို့ပြောတယ်ဒါပေမဲ့အခုက I didn't know you were in hospital mean hospital မှာဆိုတာငါမသိခဲ့ဘူးတကယ်မဖြစ်ခဲ့တဲ့ဟာ तू ကတကယ်ဆိုရင် तू လာချင်တယ်ဒါပေမဲ့ तू တကယ်မဖြစ်ခဲ့တိတ်နဲ့လက်တွေ့တခြားစီဖြစ်နေရမလား ရပါတယ် တော့ तू ကနည်းနည်းမှတ်ရပြီနော်ဗါလဲ if have plus battery would could have plus battery ဒီမောင်နံပါတ်2ချက်ပြပါနံပါတ်2ဖြစ်ပါဖြစ်မလဲ if she has study she she would would she would have passed she would have passed the passed ရမလား passed the exam so she ရပါတယ် she has study she would she would have passed the exam so mix ခါကြတော့ဘာပဲချင်လဲဆိုရင် the past that has a consequence in the present အတရားရလက်ကလက်ရှိမှာအကျိုးခံစားခွင့်ရတယ်လို့ရေးလိုက်နော်အဲ့ဒါကိုကြာအရင်မရှိတော့တော်ရုံလည်းဘယ်သူမှမတော်ဘူးဒါကြောင့်မလို့အဓိကတိဖို့ပါလဲဆိုရင် if ပြီးရင် second condition third condition if third condition second condition အဲ့လောက်ပဲမှတ်ထားလိုက်နော်တော့ဒီမှာ if I were not so busy ဆိုတော့ were not ဆိုတာကဒါ verb 2 if verb 2ဆိုတော့သူကဗာလဲ second condition ဖြစ်လိမ့်မယ်ပြီးတော့ would have gone ဆိုတာက third condition နဲ့ပတ်သက်ပြီးဖြစ်လိမ့်မယ်အဲ့လိုပုံစံမျိုးပေါ့ second နဲ့ third နဲ့ second နဲ့ရောထားတဲ့ဟာဒီ mix condition ဖြစ်တယ်သူတော်ရုံတော့မတုံးဘူးဆိုတော့ဒီမှာသူ့ဟာဆိုရင်ဒီဟာဆိုရင်လည်းခုနကပြောလိုက်တဲ့ second third second ဆိုတဲ့ဟာမျိုးအမတို့ကနေပြီးအရှိ format ကိုကြည့်ပြီးတော့လုပ်ရင်တခါတည်းမြန်ပြီးလိမ့်မယ်ပေါ့နော်ဒါပေမဲ့အဲ့ဒီ mix ကိုတော်ရုံတော့မတုံးဘူးစကားပြောတဲ့အချိန်မှာခုနကတော့0 first second third ကိုတော့အဓိကကြည့်ထားပေးရမယ်နော်